ရှိရတဲ့ငံမှာအီလန်ဆိုပါလဲဆိုတဲ့ phrase ကိုကျွန်တော်ကရှင်းပြခဲ့တယ်။အာအီလန်ကြောင့်လည်းပတ်သက်ပြီးတော့ကျွန်တော် constant collection of constant တွေဖြစ်ကြောင်းရှင်းပြခဲ့တယ်။ဒါပေမဲ့နံပါတ်3ချက်ဖြစ်တဲ့အီလန်မှာ constant နဲ့မှတ်သားတွေပါဝင်လို့ရတော့မရှင်းပြခဲ့ဘူး။အခုကျွန်တော်လက်တွေ့တွားပြီးအလုပ်လုပ်ကြည့်မယ်။အီလန်မှာကျွန်တော်တို့က fee နဲ့မှတ်သားတွေပါလို့ရတယ်။ Okay နော်။ဖြင့်နံပါတ်1ကကြောင့်အီလန်ကို iteration လုပ်လို့ရတယ်၊လူပင်ပတ်လို့ရတယ်ပေါ့။ဒါတော့ iterate လုပ်လို့ရတယ်။အာဥမာ iterate လုပ်မယ်ဆိုရင်ဒီမှာ hash for loop နဲ့ကျွန်တော် for each loop လို့တချို့ကပြောရလေနော်။အာ loop ပင်ပတ်လို့ရမယ်။ပြီးတော့ inline ကနေ string ပြောင်းလို့ရမယ်။ဒါတော့ကျွန်တော်ရှေ့မှာတွေ့ခဲ့ပြီ inline ကနေ string ပြောင်းတာ member asset .free .toString ဆိုပြီးလွယ်တစ်ခုပြောင်းချလိုက်တာလေနော်။ပြီးရင်ကျွန်တော်တို့ကအာမှာ .toString ဆိုပြီးပြောင်းပြရအောင်နော်။အဲ့တော့ inline ကို java file မှာစာထည့်ခဲ့တယ်ဒီချက်တွေတော့မိတ်ဆွေတို့သိပြီးပြီ။အဲ့တော့လက်တွေ့ကျွန်တော်အလုပ်ရေးတစ်ခုပြောလို့ကြည့်ရအောင်။ဒီခေါက် member asset မှာကျွန်တော်တို့က member asset မတုံးမနဲ့နောက်တစ်ခုတုံးလာမယ်နော်။new ဆိုပြီးတော့ java class ဆိုပြီးတော့ car ဆိုတဲ့ class တစ်ခုတည်ဆောက်မယ်ဒါပေမဲ့တော့ class မဟုတ် inline ဖြစ်တဲ့အတွက်ကြောင့် inline လို့ပေးထားလိုက်အဲ့ဒီ car မှာကျွန်တော်တို့က car တချို့နဲ့၎င်းတို့ရဲ့ဈေးနှုန်းရဲ့ model ကျွန်တော်တို့ကြည့်ညာမယ်ဥပမာ TU MA Archimax အားဖြင့်နော်မသိရင်ကျွန်တော်တို့သိရနာမည်ပဲပေးလိုက်မယ်အမှားဆို alien swift swift ပေါ့နော် swift ကတော့ဈေးနှုန်းက3200โอเคตัวจอง integer data type ไปท่าได้มั้ยตัวเยโมเดลอ่ะจ้ะเนาะ2016พี่เองเราก็ประชาโมเดลเราไม่ตีတော့alien dlan crui lcr cruiser land cruiser จ้ะเราตัวอ่ะ3200ตัวจ้ะเราโมเดลอ่ะจ้ะเรา2013โมเดลก็ละนะดิมาอม้าเนี่ยปะเนี่ยโลดมิสวย thank you ไม่ใส่นะคอมมาเลยเนาะต้องมาซิมิโกไลน์ก็ไม่เป็นเนี่ยอ๋อคอมมาเลยเนี่ยดีสอบว่าဒီ constant တွေအားလုံးကြေညာပြီးွားရယ်ဆိုတော့ semicolon ပိတ်လို့ရပြီ။ပြီးရင်ကျွန်တော်ကအာကျန်တဲ့ name ကျွန်တော်မသိတော့ဘူးကျွန်တော် company name ပဲပေးလိုက်မယ်တူယူတာ။တူတကားကြာကျွန်တော်က3600ပဲတူကကြာတော့ထောက်တဲ့ model က2015 okay နောက်ဆုံးတစ်ခုကိုပဲကျွန်တော်လောက်တော့မယ်နောက်ဆုံးတစ်ခုပဲထည့်တော့မယ်ဆိုတော့ MBSC ဒီ mark series ကကြာတော့တူကကြာတော့3800ထောက်တဲ့ model က2015okay အဲ့တော့ကျွန်တော်တို့မှာကာလီစီရှိသွားပြီဒီကာလီစီတော့ constant လေးရှိရှိပဲနော်လောဒရမိတ်ဆွေတို့ကဒီမှာအမားတွေပြနေတာတွေ့ရနိုင်မယ်ဒါပေမဲ့စိတ်မပူနဲ့ခဏကြာရင်အမားတွေရှင်းသွားနိုင်မယ်ကျွန်တော် constructor ကနေတန်ဖိုးတွေ assign လုပ်လိုက်အဲ့တော့ကျွန်တော်တို့မှာတန်ဖိုးဟိုကားလေးမျိုးရှိရဲ့ Swift ရဲ့ Land Cruiser ရဲ့ Toyota ရဲ့ Mark CD ရဲ့ဒီမှာကျွန်တော် semicolon ပိတ်ဖို့ကြံခဲ့လို့ okay နော်ပြီးတော့ကြတော့ Swift 2ရဲ့ year total မဟုတ် zero price ရဲ့တိအရေးအတွက်ပေါ့ဗျာဘယ်နဲ့တိလဲပေါ့အဲ့ဒါရဲ့ကျွန်တော်တို့က၎င်းတို့ကထုတ်လုပ်တဲ့ခုနှစ်ရဲ့ကျွန်တော်တို့မှာရှိတယ်။အဲ့တော့ဒီလိုလုပ်ကြည့်အောင်ဒီမှာလာပြီးတော့ public static ဆိုပြီးတော့ကျွန်တော်က static variable နော် integer data type နာမည်ကိုကျွန်တော်ကပါ static မဟုတ်ဆိုရင် file နဲ့ပေါ့ဗျာနော် file နဲ့ file နဲ့ဒီ file နဲ့ကကျွန်တော်အပြောင်းလဲလုပ်လို့မရအောင် file နဲ့ mix ဆိုလို့ကျွန်တော်ရှိရမတင်ရသေးတော့မှနည်းနည်းကြောင်နေလိမ့်မယ်ဆိုကြပါစို့ကျွန်တော်တို့က variable တစ်ခုရှိမယ်၎င်း variable ကိုကျွန်တော် file နဲ့လို့တတ်မှတ်လိုက်မယ်။ဆိုကြပါစို့ string file နဲ့ fine file နဲ့ string string name ဆိုရင် file နဲ့ string string name ကိုကျွန်တော်ကမောင်မောင်လို့ပြောထားမယ်ပေါ့နော်။နောက်တစ်ပတ်ကျွန်တော်စိတ်ကူးပြောင်းသွားလို့ဒီ method ထဲမှာ name equal အောင်အောင်လို့ကျွန်တော်ကပြန်ပြောင်းလိုက်အောင်။ name ကို reassign ပြန်လုပ်လိုက်တယ်။ reassign လုပ်ခွင့်မရှိဘူးဘာကြောင့်လဲဆိုတော့၎င်းက file နဲ့ဆိုတဲ့ keyword ပါနေလို့ file နဲ့ဆိုတဲ့ keyword က reassign လုပ်ခွင့်လုံးဝမပေးထားဘူး။final ဆိုကီးဝမပါရင်တော့ resign လုပ်လို့ရလိမ့်မယ်sorry ဒီမှာကျွန်တော် scin static final လို့လုပ်လိုက်မယ် fine and final နော်အဲ့ဒါဆိုဒီမှာ name ကိုကျွန်တော်တို့ကဘာပြောပြီလဲပြဿနာရှာပြီ final ကီးဝပါတဲ့အတွက်ကြောင့်နောက်ချက်ကျွန်တော် static ထည့်လိုက်တာမိတ်ဆွေတို့အထင်မလွဲနဲ့နော် main method က static ဖြစ်နေလို့ not static variable ကိုခေါ်လို့မရလို့ထည့်ပေးလိုက်တာတကယ် static final ဆို constant value ဖြစ်သွားတာကျွန်တော် constant value အဖြစ်ကျွန်တော်တိစောက်နေတာမဟုတ်ဘူးဒီ final ကီးဝလေးအကြောင်းပြတယ်ဟုတ်မလား final ပါတဲ့အတွက်ကြောင့်တို့ကဒီမှာပြရတာပါလေ resign လုပ်လို့မရဘူးလေကျွန်တော် final ကိုလည်းဖြတ်လဲဖြတ်လိုက်ရောဒီမှာပြန်တာမရှိတော့ဟုတ်မလား resign လုပ်ခွင့်ရှိသွားတယ်ပြောချင်တာနာမည်ကိုမောင်မောင်လို့ပေးပြီးချတန်ဖို့ပြောင်းလို့မရတော့ဘူး final ပါခဲ့မောင်မောင်ပဲအမြဲတမ်းဖြစ်ရမယ်ဆိုတဲ့ဘောပေါ့နော်အဲ့ဒါကိုကျွန်တော်က final လို့ခေါ်တယ်ဟို resign လုပ်လို့မရဘူး redefine လုပ်လို့မရဘူးအဲ့ဒီမှာ final ink ဆိုပြီးတော့ကျွန်တော်ကနံပါတ်1ကသူ့ရဲ့ brand price နဲ့public fine ink ဆိုပြီးတော့၎င်းကိုထုတ်လုပ်တဲ့ year ကိုကျွန်တော်ထည့်ထားလိုက်မယ်။ loader ဒီကျွန်တော်တို့အမှားပါနေတော့မယ်။အခုစမယ်ကျွန်တော်တို့ကကားအတွက်ကျွန်တော်တို့ constructor တည်ဆောက်မယ်ဆိုတော့ကားမှာကျွန်တော်တို့က party data type number 1ပါလို့မလဲဆိုတော့၎င်းကားရဲ့
နှစ်ရဲ့ sorry ဈေးနှုန်းပမာဏရဲ့ရည်ရွယ်လို့ဟုတ်တယ်မလားအဲ့တော့ဈေးနှုန်းပမာဏလည်းအတိအကျဆိုတော့ကျွန်တော်တို့ကဈေးနှုန်းကကြတော့ကျွန်တော်တို့က COS ဒီ cost လို့ပြီးလိုက်မယ်ပြီးရင်ကျွန်တော်တို့ကသူ့ရဲ့နှစ်ကကြတော့ဘာဖြစ်မလဲကျွန်တော်တို့ကရည်ရွယ်ပေါ့နော်ဒါပေမဲ့ရည်ရွယ်ဆိုအပေါ်ကနာမည်နဲ့မတူအောင်လို့ MAD mail လို့ကျွန်တော်ပေးလိုက်မယ်အဲ့တော့ဒီတန်ဖိုးကျွန်တော်တို့စရလာပြီမှာအပေါ်ကပြတ်နိုင်ရှင်းသွားပြီတော့မလားဒီရဲ့ constructor ကနေပြီးတော့အလိုလျောက်တန်ဖိုးတစ်ခုကြည့်တိုင်းအတွက် cost နဲ့ main နဲ့ကို assign လုပ်ပြီးလို့ရပါပြီအဲ့တော့ကျွန်တော်တို့ကဒီလိုလာလောက်လိုက်မယ်သူတို့ရဲ့ PIC price equal COSD cost လို့ကျွန်တော်လုပ်မယ် COSD cost လို့ဟုတ်ပြီနော်အဲ့ဒါဆို price ကလည်းပြတ်နိုင်မရှိတော့ဘူး COSD ပါဆိုတော့okay ပြီးတော့သူတို့ရဲ့ကျွန်တော်ကအပေါ်ကပါလဲရည်ရပေါ့နော်ရည်ရကြတော့ y ရည်ရရကို y ရည်ရရကိုကျွန်တော် MAD mail လို့ပြောပါမယ်ဒါဆိုရင် mail ကိုရည်ရတော့နှစ်ခုလုံးပြတ်နိုင်မရှိတော့ဘူးအဲ့ဒါဆိုကျွန်တော်တို့စတုံးလို့ရပြီတုံးတဲ့အခါကျရင်ကျွန်တော်က object ကိုယူရတော့လွယ်တယ်ကျွန်တော်ယူရမယ် mail ဆိုဘယ်လိုယူအောင်မလဲဆိုတော့ကျွန်တော်တို့ကobject ဖြစ်တဲ့ဆိုကြပါဆိုကျွန်တော်ကားတန်ဖိုးတွေအားလုံးဆိုလူပင်ပတ်ပြမယ်နော်for ဆိုပြီးတော့ hands for လို့ ਨੇ ပဲကြိုက်တဲ့ data type ပေးလို့ရတယ်တခုစီပြန်ရလာမယ်တန်ဖိုးပရမလား string ဆိုပြီးတော့ကျွန်တော်က data လို့ပဲပေးလိုက်မယ်နော်အော် sorry တခုစီပြန်ရလာမယ် data က inline data ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပထမအချိန်ကျရင် swift တူရအချိန် land cruiser တတိယအချိန် toyota အားလုံးက inline data ဖြစ်တဲ့အတွက်ကြောင့် inline ဆိုပြီးတော့ကျွန်တော်က inline ဆိုပြီးတော့ကျွန်တော်က data လို့ပဲပြောလိုက်မယ်နော် power to paper မှာဆိုတော့ car. values car ထဲမှာရှိတဲ့များvalues တွေအားလုံးဒီ values အားလုံးတို့ဒီ cost value တွေအားလုံးကိုပြောရလဲနော်အဲ့ဒါတွေကိုလူပင်ပတ်မယ်လို့ကျွန်တော်ပြောလိုက်မယ်ပြီးရင် set out ဆိုပြီး data ကိုဖြည့်ထုတ်ရမယ်ပြီးရင် run လုပ်လိုက်ရင်ပြီးရင် run လုပ်လိုက်ရင်ကျွန်တော်တို့ Swift ရဲ့ Land Cruiser ရဲ့ Toyota ရဲ့ Mercedes ရဲ့ကိုဖြည့်ထုတ်ပေးလိုက်မယ်ဒါပေမဲ့သူတို့တစ်ခုချင်းစီတော့ object တွေတော့ကျွန်တော်တို့ရလာပြီဒီ inline ရဲ့မလို့ရခဏပိတ်ထားလိုက် inline ရဲ့ကျွန်တော်တို့ object တွေတော့ရလာဒီ title Swift တော့ကောင်းလို့ object ထဲမှာရှိရကျွန်တော်တို့ဒီ tempo တွေ value တွေယူလို့မရသေးဘူးဖြစ်နေ။ယူဖို့အတွက်ဆိုကျွန်တော်တို့ဘယ်လိုယူလို့ရမလဲ။တော့ cutter setter တွေဖန်တီးပြီးယူလို့ရတယ်။ဥပမာ public ဆိုပြီးတော့ integer data type ကို return ပေးတယ်။ get price ရယ်။ get price က return take stock ပြီးတော့ price ဆိုပြီးတော့မဒစ်လောက်မလို့ပါဘူးလေမိတ်ဆွေတို့ဒီ data ပဲ price ဆိုရင်ရပြီလေနော်။ပြီးတော့ကျွန်တော်က public ink ဆိုပြီးတော့ get y ရဲ့ y ရဲ့ဆိုရေးရအောင်ရအောင်မယ်။ button ဆိုပြီးတော့ y ရဲ့ y ရဲ့လို့ပြောရမယ်။ဒါဆိုကျွန်တော်ကဘာပါရလို့ရလဲဆိုတော့ data ရဲ့ပြီးတော့ဒီလိုလုပ်လိုက်မယ်ကျွန်တော်ကပို့ပြီးတော့ကြည့်လိုက်အောင်လို့ car x data ပြီးရင်ကျွန်တော်က၎င်း car ရဲ့ PIC price x ဆိုပြီးတော့ data တော့ car price ဆိုပြီးခေါ်ထားလိုက် car PIC price လို့နော်အဲ့တော့ data dot get price မှာကျွန်တော်ပြန်တက်နေတယ် account data ရဲ့ get price ကိုယူလို့မရအောင်ဖြစ်နေတယ်နော် public get price never ယူတယ်နော်အဲ့တော့ဘာလို့ get price ကို data ကနေလန့်ခေါ်လို့မရလဲဆိုတော့ကျွန်တော်တို့ကတခုအမှားရှိနေလို့ get price ကိုလန့်ခေါ်လို့မရအောင်ဖြစ်နေတယ်ပြီးတော့ကျွန်တော်တို့ကဒီမှာလာပြီးတော့ integer data type return ပေးမယ် price ဆိုရင် get priceမတ္တကပရိုက်အစ်နေဗာယူးစ်တယ်နော်အဲ့တော့ခဏရက်လိုက်မယ်โอเคဘာလို့ပြန်လာတာလဲဆိုတော့ကျွန်တော်သိပါပြီကျွန်တော်ကဒီမှာလာပြီးတော့ car object ပေါ့ဗျာနော် car object တစ်ခုချင်းစီရလာမှာဟုတ်လောက် car object တစ်ခုချင်းစီကိုဘာနဲ့ဖန်တာလဲဆိုတော့ inline နဲ့ဖန်တာတကယ်တော့ car နဲ့ပြန်ဖန်ရမှာနော်အဲ့ဒါဆိုရင်တော့ပြန်လာမရှိတော့ cap price လေးရပြီပြီးတော့ကျွန်တော်တို့က price ပြီးွားတော့ plus sign ခံပြီးတော့သူ့ရဲ့ make ဆိုပြီးတော့made in ဆိုပြီးတော့ made at ဆိုပြီးတော့ဘယ်အချိန်မှာကျွန်တော်တို့လုပ်ခဲ့တာဖန်တီးခဲ့တာဆိုတော့တစ်ချက်တော့ရေးချမယ်နော် made at ဆိုပြီးတော့ plus sign ခံပြီးတော့ data dot ဆိုပြီးတော့ရည်ရွယ်ကိုကျွန်တော်တို့ပေါ်ပေးလိုက်မယ်အဲ့လက်တစ်ပြန်တော့ကျွန်တော်တို့ဖြည့်ထုတ်ကြည့်အောင် guy swift price 200 made at 2016 နော် price 200 allocate x lakh လို့ကျွန်တော်ပြောလိုက်မယ်နော်အပြည့်ရတာပြန်လောင်းမေးဆွေးကြိုင်းတွေ့ရလိမ့်မယ်Price on car is Swift. Price is 200 lakh. May at 2016. And car is Land Cruiser. Price is 1200,000 lakh. May at 2013. And car is Toyota. Price is 600 lakh. May at my blue town. Sang up here now.2015ပါနော်အဲ့ဒါလည်းဘယ်လိုပဲဖြစ်ဖြစ်လေနော်ကျွန်တော်တို့လိုချင်တဲ့ပြန်မှုအားလုံးကိုဖြည့်ရအောင်မေးဆွေးတွေ့နေလိမ့်မယ်နော်
အဲ့တော့ဒါကိုကျွန်တော်ကဘာလိုလူပင်ပတ်တယ်လို့ခေါ်လဲဆိုတော့အီနံကိုလူပင်ပတ်တယ်လို့ခေါ်တယ်အစောကကျွန်တော်တစ်ချက်မှားတော့ကျွန်တော်တစ်ခေါက်ပြန်ပြပေးမယ်ကျွန်တော်ကလူပင်မှတ်မှာ car dot values တွေအားလုံး car dot value ဆိုဒီတန်ဖိုးတွေအားလုံးရလာလိမ့်မယ်ဒါပေမဲ့ကျွန်တော် car dot value ဆိုဘာတန်ဖိုးတွေရလဲဆိုမိတ်ဆွေတွေ့ချင်း sit out ဆိုပြီးတော့ share car dot values တွေအားလုံးအဖြေထုတ်ကြည့်လိုက်ဒါဆိုရင်ကျွန်တော်တို့က object name တွေ object reference value ကိုရတော့မလားobject reference ပြီးလို့ဆိုတာဒီ object ဒီအားလုံးကို memory reference memory မှာဘယ်နေရာမှာတူလောင်ထားလဲဆိုတော့ java version machine ဟာလမ်းညွှန်ပြနိုင်နော် okay အဲ့တော့ကျွန်တော်တို့ကဒီမှာမှကျွန်တော်တို့က dot ဆိုပြီးတော့clone လို့ပွားလို့ရတယ် finalize လို့ရတယ် okay အခုတော့ကျွန်တော်တို့က for နေပဲ loop ပတ်အောင်မယ်နော်ဘာအောင်လဲဆိုတော့ car ရဲ့ dot values တွေကို loop ပတ်ပြီးတစ်ခုစီရလာတဲ့တန်ဖိုးကို car အဖြစ်ကျွန်တော်တို့ထားလိုက်မယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့က set out ဆိုပြီးတော့နေအတူရောကားရဲ့နာမည်ကကားလို့ကျွန်တော်ပြောလိုက်မယ်အဲ့ကားကဒီ object name ကိုပေးပါ Swift တို့ Land Cruiser တို့ Toyota တို့ Mark City တို့ပြီးတော့ကျွန်တော်က price ဆိုပြီးတော့ car.get price ဆိုပြီးတော့ပေးမယ်ပြီးတော့ကျွန်တော် under copy plus sign camp ပြီးရင်ကျွန်တော်က made app ဆိုပြီးတော့ကျွန်တော်တို့ကသူ့ရဲ့ခုနှစ်ကိုပေးမယ်။ဘာခုနှစ်လဲဆိုတော့ car.get year ဆိုပြီးပေးလိုက်မယ်။အဲ့ဒီတန်ဖိုးအားလုံးပဲကျွန်တော်တို့က starter getter နဲ့ land ကလာ။အမှန်တမ်းကျတော့ constructor လို့ကျွန်တော်ခေါ်မယ်။သူ့မှာတော့ public app ကို public car ဆိုပြီးတော့ constructor ပုံစံမျိုးတိဆောက်စရာမလိုဘူးเนาะ။ car object ပဲသူက။အဲ့တော့ car object ပဲဖြစ်တဲ့တော့တော့ဒီတိုင်းပဲရေးရှိမှာ public ခံမရေးနဲ့เนาะ။အဲ့တော့ဒီတင်ကန်းတာကိုမေဆွေတခြားလေးနားလဲအောင်ကြည်နိုင်ရင်ကျွန်တော်တို့ဘာကောင်းသွားပြီလဲဆိုတော့ inan ရဲ့အထက်မှာအသုံးပြုလို့ရတဲ့ method တွေနဲ့အခြားတန်ဖိုးတွေကိုသိပြီเนาะအဲ့တော့ inan နဲ့ပတ်သက်ပြီးကျွန်တော်ကဒီတင်ကန်းတာကဒီမှာရက်လိုက်မှာကျွန်တော်နောက်တင်ကန်းတာကြာရင်အခြားတင်ကန်းတာတစ်ခုကိုပြောင်းအောင်ပါဥပမာ fine reading လားပါလားကျွန်တော်မပြောတတ်သေးဘူး lambda expression လဲ expression လဲရှိသေးတယ်เนาะအဲ့တော့ lambda expression လဲရှိသေးတော့အဲ့ကိုကျွန်တော်တို့သွားအောင်ပါအဲ့တော့ inan နဲ့ပတ်သက်ပြီးတင်ကန်းတာကုန်ပြီလားဆိုတော့မကုန်သေးဘူးမကုန်သေးပေမဲ့ကျွန်တော်တို့က inan နဲ့ပတ်သက်ပြီးပုံမှန်သုံးလို့ရတဲ့လုပ်ငန်းစဉ်တမန် basic တဲ့အစင်မြင့်တဲ့လုပ်ငန်းစဉ်အားလုံးကျွန်တော်တို့သုံးတတ်ပြီးဒါလေးကိုသဘောပေါက်တယ်ဆိုနော်အဲ့တော့တခြားကြံခဲ့တဲ့တင်ကန်းတာတွေရှိမယ်ကျွန်တော်မှဒီရောင်းချပြီးနောက်ပိုင်းမှာကျွန်တော်စာပို့ပေးမယ့်ပုံစံတွေလည်းရှိသေးတယ်ဥပမာဒီတင်ကန်းတာတွေကရောင်းပဲတင်ကန်းတာတွေနော်နံပါတ်1ကဘယ်လိုစာပို့ပေးလို့လဲဆိုတော့ကျွန်တော်တို့က remaining IMAI NIG remaining course တွေရှိမယ်ကျွန်တော်ကြံခဲ့တဲ့တင်ကန်းသားတွေကျွန်တော်မစဉ်းစားမိလို့ကြံခဲ့တဲ့တင်ကန်းသားတွေရှိမယ်အဲ့လိုပဲကျွန်တော်က ADVAN CAD Advanced Course တွေရှိတယ်ဒီတင်ကန်းသားတွေကတော့ကျွန်တော်လူတိုင်းအတွက်လုပ်ပေးဖို့အစီအစဉ်ရှိတယ်ဒါပေမဲ့ကျွန်တော်အာမခံရတာမဟုတ်ဘူးရောင်းချပြီးနောက်ပိုင်းကျရင်ကျွန်တော်ဟိုအပြည့်အဝဟိုဗါလဲရောင်းချထားတဲ့ data ကိုပဲအာမခံနေတယ်ထပ်ပေးမယ်ပါညာကျွန်တော်ကအလုတ်ရှုပ်တတ်တော်လေးအာမတိတ်မခံချင်ဘူးเนาะ remaining course တွေကိုပေးဖို့များတယ်ကျွန်တော်ကတော့ပြန်စုစည်းပြီးတော့ပြီးရင်ကျွန်တော်ကဒီ Advanced Course ကိုကြာတော့Advanced Course ကကျွန်တော်အခုရောင်းတဲ့အခုဒီတင်ကန်းစာလုံတာကျွန်တော် Java SC လေးနော် Java SC Course ပေါ့ပြီးတော့ Java EE Course ကိုဝယ်ထားတဲ့လူတွေအတွက် Java EE Course ကိုဝယ်ထားတဲ့လူတွေတော့ကျွန်တော်ကပြီးပြအောင်ပေးမယ် Advanced Course မှာအဲ့ဒီ Course မှာ inan လေးအကြောင်းထပ်ပြီးပါလာမယ်အဲ့လိုပဲအခြားကျွန်တော်က Java နဲ့ပတ်သက်ပြီးတည်တင်တဲ့ Basic Intermediate Basic နဲ့ Intermediate ပို့ပြီးအစီအမြင်တည်တင်တဲ့တင်ကန်းစာတွေအားလုံးပါလာလိမ့်မယ်နော်โอเคဒီတင်ကန်းစာတော့လောက်ပဲ